တောင်းနှင့်ကြောကြားတင်းကျပ်တဲ့ကိုဗစ်-19ရောဂါထိန်းချုပ်ရေးအစီအမံတွေချမှတ်ခဲ့ပြီးတဲ့နောက်ဘန်နာယီဘဟုချက်ဟောင်ကောင်ကိုခရီးသွားပြီးစီးပွားရေးလုပ်ငန်းရှင်တွေနဲ့ရင်းနှီးမြှုပ်နှံသူတွေကိုပြန်လည်ဆွဲဆောင်ဖို့ကြိုးပမ်းမှုအဖြစ်လေယာဉ်လက်မှတ်အဆောင်ရေ၅သိန်းအခမဲ့ပေးတာပါဝင်တဲ့အစီအစဉ်တစ်ရပ်ကိုအောက်ချုပ်ရေးမှုဂျွန်လီကဖေဖော်ဝါရီ၂ရက်ကကြေညာခဲ
ို Hong Kong ရဲ့နာမည်ကျော်စေကန်းအနီးမှာရှိတဲ့အထင်ကရ Convention Center မှာ Russia နဲ့ Spain အပါအဝင်ဘာသာစကားအများအပြားနဲ့ရေးသားထားတဲ့စာပုဒ်ကိုနောက်ခံပြုပြီးအကဖျော်ဖြေမှုတွေပြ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 လင်းလက်နေတဲ့အလှဆင်နေယုံမီးတွေနဲ့ခံခံနာနာကျင်းပခဲ့တာဖြစ်ပါတယ်ဟောင်ကောင်အနေနဲ့ခရီးသွားလုပ်ငန်းအတွက်တကားဖွင့်ကြိုးစို့နေချောင်းကိုအခုအစီအစဉ်ကပြသနေပြီးတရုတ်ရဲ့အထူးအုပ်ချုပ်ရေးဒေသဖြစ်တဲ့ဟောင်ကောင်မှာစေဝါးရေးလုပ်ငန်းတွေနဲ့ရင်းနှီးမြှုပ်နှံမှုတွေကိုတိုးမြှင့်ဖို့ရည်ရွယ်ကြောင်းလည်း၎င်းကအင်္ဂလိပ်ဘာသာနဲ့ပြောကြားခဲ့ပါတယ်။ဟောင်ကောင်ဟာတရုတ်ပြည်မှကြီးနေရောတကမ္ဘာလုံးနဲ့ပါပေါင်းကူးဆက်သွယ်လိုက်ပြီးဖြစ်ပြီးကွာရန်တင်းအစီအစဉ်တွေတိကျခွဲပြီးနေထိုင်ရတာတွေလုံးဝမရှိတော့ပဲဟောင်ကောင်ရဲ့ပြည်ပန်းခက်မြစီကားနေတဲ့အလှတရားကိုဘလို့ကန့်သတ်မှုမျိုးမှမရှိဘဲခံစားနိုင်တော့မှဖြစ်တယ်လို့လည်း၎င်းကပြောပါရယ်ဒီအခမ်းအနားကိုဟောင်ကောင်ရဲ့ခရီးသွားလုပ်ငန်းကုန်သွယ်ရေးနဲ့လေကြောင်းဆိုင်ရာဌာနတွေကအပါအဝင်တာဝန်ရှိသူအများပြားတက်ရောက်ခဲ့ပါရယ်လွန်ခဲ့တဲ့3နှစ်တာကာလရဲ့အချိန်အများစုမှာဟောင်ကောင်ဟာ၎င်းရဲ့အနေနဲ့မိတွေကိုတင်းတင်းကြပ်ကြပ်ပိတ်ထားခဲ့ပြီးဟောင်ကောင်ကိုရောက်ရှိလာသူတွေအနေနဲ့သတင်းပတ်၃ပတ်အထိမဖြစ်မနေကွာရန်တင်းဝင်ရတာဆေးစစ်မှုတွေကိုကြည်ကြည်ပြန့်ပြန့်ခံယူရတာလိုမျိုးစည်းမျဉ်းတွေကိုချမှတ်ပြီးဗိုင်းရပ်စ်ကူးစက်မှုတွေကိုထိန်းချုပ်နိုင်မှုကြိုးပမ်းခဲ့ပါတယ်ဗြိတိန်ကိုလိုနီဟောင်းဖြစ်တဲ့ဟောင်ကောင်ဟာတရုတ်အစိုးရရဲ့ COVID ကင်းစင်ရေးမူဝါဒကိုဆွဲဆွဲမြင်းမြဲကျင့်သုံးခဲ့ပြီးတဲ့နောက်2022နှစ်လယ်ပိုင်းကစတင်ပြီးစည်းမျဉ်းတွေကိုဖြည်းဖြည်းချင်းဖြည့်လျှော့ပေးခဲ့ပါတယ်ပြီးခဲ့တဲ့ဒဇမလမှာလည်းကြန့်ရှိနေတဲ့ COVID ထိန်းချုပ်ရေးစီးမြင်အများစုကိုဖယ်ရှားပေးခဲ့ပေမဲ့လည်းမဖြစ်မနေနှာခေါင်းဆေးတက်ဆင်ရတာနဲ့ကျောင်းသားတွေအနေနဲ့နေ့စဉ် Rapid Antigen စစ်ဆေးမှုခံယူတာတွေကိုလိုအပ်နေဆဲဖြစ်ပါတယ်။တရုတ်ပြည်မကြီးနဲ့ဟောင်ကောင်အကြားခရီးသွားလာသူတွေကိုလည်းသတ်မှတ်အရေးအတွက်အတိုင်းခွင့်ပြုထားပြီး၎င်းတို့အနေနဲ့ COVID စစ်ဆေးမှုခံယူရမှာဖြစ်ပါတယ်။တရုတ်နဲ့နယ်စပ်ဂိတ်၃ခုကိုလည်းဟောင်ကောင်ကပိတ်ထားဆဲဖြစ်ပါတယ်။တရုတ်အာဏာပိုင်တွေဟာပြည်ရင်းမှာဗိုင်းရပ်စ်ကူးစက်မှုမြင့်တက်နေပေမဲ့လည်းကိုဗစ်ကန့်သတ်ချက်အများစုကိုရုပ်သိမ်းခဲ့ပြီး၎င်းရဲ့နယ်စပ်တွေကိုလည်းပြန်လည်ဖွင့်ပေးခဲ့ပါတယ်။2022ခုနှစ်ကဟောင်ကောင်ရဲ့စီးပွားရေးကျုံမှုဟာ3.5%ခန့်ရှိခဲ့ပါတယ်။